ဟုတ်ကဲ့လာပါကျွန်တော်ဒီပြည့်ရက်ရှိတဲ့ဘိတ်မနီမန်နီကဒီပြည့်ရက်ဆိုပါတယ်ကျွန်တော်စတူဒီယိုကတော့အားလုံးဒီဘက်ကမြင်ခဲ့တဲ့အတိုင်းပါပဲတိတ်ပြောင်းလဲမလုပ်ရသေးပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့လည်းဗီဒီယိုလေးတော်လို့မရဘူးအခုပစ္စည်းလေးဝယ်လို့မရဒေါ်လာတွေကလည်းတက်နေတဲ့အခါကျတော့ခဏစောင့်နေပါတော့အဲ့တော့အတန်လေးကိုကျွန်တော်လည်းတိတ်ခံပေးပါအားလုံးလည်းနားလည်ပြီလို့မ
အဲ့တော့ vocational training ကတော့ online တရားတိတ်မလွယ်ဘူးပေါ့နော်ကျွန်တော်အဲ့ဒါဒီတစ်ခုရှိမယ်ဆို online ကိုကျွန်တော်တို့ကအခုကကြွညာတဲ့ဘက်ကိုသွားရင်သွားကြွညာတဲ့ဘက်ကိုမသွားဟိုသွားဖို့တက်ကလည်း Facebook ကလည်းပြိခတ်တာအဲ့တော့ဟိုအခုဖွင့်နေတဲ့အချိန်တွဲမှာကြွညာလို့ရနေတဲ့အချိန်မှာကြွညာလို့ရတယ်ပေါ့နော်နောက်ကြွညာတဲ့ဘက်မဟုတ်ပဲတဲ့ training တကယ်လုပ်မယ်ဆိုရင်တော့ကိုယ်ပိုင် website ကိုယ်ပိုင် training platform တစ်ခုရှိဖို့တော့လိုလာပြီပေါ့နော်အဲ့တော့အဲ့ဒါလေးကျွန်တော်မြင်ပါတယ်အဲ့တော့ကိုမိုင် website လောက်တာကတော့ website training တော့ကျွန်တော်မှရှိတယ်ဒါပေမဲ့လောလောဆယ်မှာတော့မတက်ပါသေးနဲ့ကျွန်တော်ဖြည်းဖြည်းချင်းပေါ့နော်အားလုံးအကျိုးရှိအောင်ဇင်းလုံးလည်းတက်တာမယ်ကျွန်တော်အတွက်လည်းအချိန်ကိုရတာတက်မယ်အားလုံးလည်းအဆင်ပြေအောင်ကျွန်တော်လုပ်နေတာလေးရှိတယ်အဲ့တော့ကျွန်တော်တို့အခုနောက်ပိုင်းတော့ကျွန်တော် business လုပ်မယ်ဆိုလို့ရှိရင်ကိုတယောက်တည်းအတွက်မဟုတ်ဘဲနဲ့တနိုင်ငံလုံးနဲ့ဒီခက်ခဲဖြစ်နေတဲ့လူတွေဘယ်လိုကူညီရမလဲဆိုတဲ့ businessပိုင်းကိုကျွန်တော်ပို့ပြီးတော့စဉ်းစားဖြစ်နေပြီเนาะအဲ့ဒါလေးရှိမယ် vocational training ကတော့အပြင်မှာတင်မှပို့အစီအပြေမှာပေါ့เนาะအဲ့တော့ vocational training ရော online မှာကြွညာဒါမှမဟုတ် online မဟုတ်တခြားနည်းလမ်းတွေနဲ့ကြွညာ SMS နဲ့ကြွညာဥပမာလောက်အောင်ပေါ့เนาะဖြစ်နေတယ်လို့ပြီးရင်တော့ vocational training ကိုအပြင်မှာတင်ပေးရတော့ကောင်းလိမ့်မယ်เนาะ okay အဲ့တော့ဒီ business တွေလုပ်တဲ့အခါမှာကျွန်တော်ပြောခဲ့သလိုပဲ value based လို့ခေါ်တယ်တမို value တစ်ခုပေးဖို့ကြိုးစားပါပေါ့เนาะဟိုကျွန်တော်တို့အားလုံးလည်းအခုချိန်မှာတည်ကြတိုင်းပဲလူတွေအနေနဲ့ခက်ခဲနေရှိလာနိုင်တယ်အဲ့တော့ကျွန်တော်ဒီကနေဒီတောင်းဆိုချင်တာပေါ့နော် value လေးပေးပါနောက် gorilla marketing ကိုသုံးပါ gorilla marketing ကကျွန်တော်တို့မတည်တည့်ရလူတွေရှင်းပြရမယ်ဆိုလို့ရှိရင် gorilla marketing ဆိုတာက gorilla marketing ဆိုတာကမတည်တည့်ရလူတွေကိုကျွန်တော်ပြောပြရမယ်ဆိုရင်gorilla ဆိုတာကအဓိကပဲဆိုတော့သူချုံပျောက်ကြားပေါ့ပျောက်ကြားတိုက်ခိုက်တာဒီကအတိအပြန်ပြန်နာမည်အစ်စက်ကလေးအဲ business မှာတော့ gorilla marketing ဆိုတာကဟိုဈေးနှုန်းတက်တာနဲ့ဟိုတန်မိုးတိတ်မမြင်မယ်နဲ့ low cost high impact ပေါ့နော်တန်မိုးနည်းနည်းနဲ့ဈေးနှုန်းတက်တာနဲ့ marketing လုပ်လို့ရနီးလန်းနေပေါ့အဲ့တော့ကျွန်တော်မိတ်ဆွေကိုဖြူပါရင်ဒေါက်တာဖြူပါရင် training လုပ်ပေးတာရှိပါတယ်ကျွန်တော်လည်းနောက်ပိုင်းမှာ gorilla marketing နဲ့ပတ်သက်တဲ့ဟို sharing case လေးတွေကျွန်တော်မျှဝေပါဦးမယ်နော်ပြီးတော့အနာဂတ်ဘက်ကိုတွေးပါ think for the future အဲကျွန်တော်တို့အားလုံးလည်းသိပြီးသားဖြစ်တဲ့အတိုင်းပဲအစဉ်ပြေတဲ့လူတွေဆိုပြီးရဲ့လူကတော့ပဲပုံများလာဖို့ရှိတယ်။အဲ့တော့ကျွန်တော်ခဏခဏပြောသလိုပဲကိုယ်လည်းကြိုးရှိကိုယ်အချိန်ကုန်ရလက်တဲ့တခြားလူတွေလည်းကြိုးရှိမယ်ဒီလမ်းကြောင်းတွေကိုရွေးပေးဖို့ကျွန်တော်ရန်တောင်းဆိုချင်ပါတယ်။အဲ့တော့အနာဂတ်မှာကျွန်တော်တို့ online နေပါလိမ့်ဖြစ်လာမလဲလို့မေးရင်တော့ကျွန်တော်တို့လည်းမသိသေးဘူး။ CD ရောကြည့်ရမှာပဲ။ဒါပေမဲ့လှုပ်ရှားရှိရတော့ကိုယ့်ဘက်ကလှုပ်ထားဖို့လိုတယ်။အဲဖြည့်တဲ့ရှိရဲ့ skill တွေကိုဖြည့်ထားပါတော့ပြင် YouTube channel တွေပါလို့ဆိုလို့ရှိရင်လည်းအားမလျှော့ပါနဲ့ဆက်လုပ်နေပါအခြေအနေကောင်းလာနိုင်ပါတယ်ပြန်ကောင်းလာနိုင်ပါတယ်เนาะဒါကတော့ကျွန်တော်အကောင့်ဘက်ကတွေ့တာပေါ့လေအဲ့တော့ဘာပဲဖြစ်ဖြစ်ကိုယ့်ဘက်ကတော့လုံးဆန်ရှိရလေးကိုလုပ်ပြီးတော့မှအစင်းပြင်ထားဖို့တော့ကျွန်တော်ဒီကနေပြီးတော့တိုက်တွန်းချင်ပါတယ်ဟင်မင်္ဂလာပါအခုထိအလုံးကြီးကြည့်ပြီးတော့ကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့big money money ကိုကျွန်တော်လုပ်ရတာလည်းနည်းနည်းတော့အားရော်တယ်ပေါ့ဗျာဘာပဲဖြစ်ဖြစ်အခြေအနေလည်းမကောင်းအခုတော့ကျွန်တော်အပြင်ကနေပြန်လာတာဆိုတော့ဟိုကြည့်ရလဲနေကောင်းနေမယ်ဒီဗီဒီယိုတွေကိုဘူးချိန်မှာပေါ့နော်ဒါမဲ့လည်းတက်တဲ့ဆုံးကျွန်တော် make money money တွေကိုပုံမှန်လောက်တော့ကိုကျွန်တော်အများနဲ့အစီအစဉ်နေပါတယ်အဲ့တော့အရင်တော့လိုမျိုးရှေးကြီးတွေရှေးကြီးတွေအချိန်ကြာကြီးတွေကြည့်ရမျိုးတွေတစားမစင်အခုလိုတူတူနဲ့လူရင်းကိုတွားတဲ့ဘက်ကိုပို့သွားဖို့တော့ကျွန်တော်မှန်းထားတာပေါ့နော်ဒီမှာကျေးဇူးများကြီးတင်ပါတယ်ကိုဒီပီအောင်ကြည့်ပြီးရတဲ့ကျွန်တော်တို့ subscribe မလုပ်ရသေးရင်လုပ်ပြပါပြီးရင်အဲ့အတွေ့အကြုံကိုရရဆိုလို့ရှိရင် like click ပေးခဲ့ပါနော်ဒီနေ့ညနေတင်ပါတယ်အားလုံးပြီးခဲ့ပါစေ